ဟုတ်ကဲ့ပါခင်ဗျာဆရာမရဆွေးနွေးချက်တွေပြီးတော့ကျွန်တော်နောက်ထပ်မေးခွန်းတစ်ခုကိုလည်းဆရာမကိုပဲထပ်ပြီးတော့ဆွေးနွေးဖို့အလှည့်ပေးချင်တာပေါ့နော်ဒီခါကတော့ကျွန်တော်တို့ဒီအုပ်ချုပ်ရေးဖော်ဆောင်မှုနဲ့ပတ်သက်တဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးဆွေးနွေးစေချင်တာပေါ့နော်ဆရာမတို့ဒီစကိုင်းဘက်မှာအုပ်ချုပ်ရေးရန်ရာဖော်ဆောင်မှုတွေထဲကစိန်ခေါ်မှုတွေနဲ့လက်တွေ့ဆောင်ရွက်ရတဲ့ကဏ္ဍတွေကဘာတွေရှိမလဲဘယ်လိုခက်ခဲတွေရှိလဲပေါ့ဒီပေါ်မှာဆရာမတို့ရဲ့လက်တွေ့အတွေ့အကြုံနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစေချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီကျွန်တော်တို့စကိုင်းတိုင်းအတွင်းမှာဆိုလို့ဆိုရင်တော့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေအားလုံးကိုဖျက်ပြပြီးတော့ပေါ့နော်ဒီလိုအုပ်ချုပ်ရေးရန်တရားတွေကိုဖော်ဆောင်ခဲ့ကြတာဒါအားလုံးအတည်တယ်ပေါ့နော်ကျွန်တော်စကိုင်းတိုင်းဒေသအများစုမှာဒီအုပ်ချုပ်ရေးရန်တရားတွေကဖော်ဆောင်လာပြီးဖြစ်တယ်ပေါ့နော်အဲ့တော့ဒီအုပ်ချုပ်ရေးရန်တရားရဲ့အောက်မှာကျွန်တော်တို့ကဘယ်လိုအရာတွေပါဝင်လဲဆိုလို့ဆိုရင်ဒီဟိုတော့ပထမဦးဆုံးအနေနဲ့ဒီအုပ်ချုပ်ရေးလုပ်ငန်းရှင်တွေပေါ့နော်အုပ်ချုပ်ရေးလုပ်ငန်းရှင်တွေကျွန်တော်တို့ဒီ CI alike unit alike senior alike ဒီအကူအညီတွေမှာအုပ်ချုပ်ရေးအစဉ်အဖွဲ့တွေဖွဲ့တယ်။ဒီထဲမှာကျွန်တော်တို့ကအုပ်ချုပ်ရေးလုပ်ငန်းရှင်တွေကိုဘာတွေပါလာလဲဆိုလို့ရှိရင်ပညာရေးဆန္ဒပေါ့နော်။အဲ့တော့ပညာရေးတွေကိုခုနကပြောသလိုခရိုင်မြို့နယ်ရဲကြီးအလိုက်ကျွန်တော်တို့ဟိုကိုပိုင်မြို့ကိုပိုင်ပေါ့နော်ကိုကြီးကိုသားအကြောင်းကိုဖြည့်ပြီးတော့ဒီပညာရေးတွေလည်းပတ်နေရရှိတယ်။စက်မရေးဝင်လည်းကျွန်တော်တို့ကဒီတော်လိုင်းကာလမှာပြည်သူကိုဝန်ဆောင်ပေးနိုင်မှုအတွက်ကိုဒီလိုအခြေအနေကျမကြီးစံတရားတွေလည်းလက်ပတ်နေရရှိတယ်။နောက်ပြီးတော့လို့ဆိုရင်ဒီအုပ်ချုပ်ရေးရန်တရားစံတရားတွေမှာလည်းကျွန်တော်နောက်ထပ်ဘာတွေပါဝင်ပြည့်စက်တာလဲဆိုလို့ရှိရင်တရားရေးပေါ့နော်တရားဥပဒေစိုးမိုးရေးအတွက်ဆိုလို့ရှိရင်တော့ဒီအုပ်ချုပ်ရေးစံတရားနဲ့အတူတရားရေးတွေဟိုလက်ပတ်နေရမျိုးရှိတယ်။နောက်ပြီးလုံခြုံရေးရှိတယ်။လုံခြုံရေးရန်တရားတွေလည်းပတ်သက်ရှိတယ်။နောက်ပြီးတော့လို့ဆိုရင်တော့ဒီလူကျေပြန်ပေါ့နော်တို့အင်တာဆာနာပေါ့နော်ဒီလိုဟိုစစ်ဘေးအတန်တက်နေတဲ့အချိန်မှာပြည်내ဒီထောင်ရေးတွေလုပ်ငန်းကိုအတွက်ဆိုလို့ရှိရင်ဒီရာဆာနာကဏ္ဍလူကျေပြန်ကဏ္ဍအင်းလည်းတို့အုပ်ချုပ်ရေးရန်တရားတွေမှာဟိုပါဝင်ဆောင်ရွက်နေကြတာမျိုးရှိတယ်ပေါ့နောက်ထပ်နောက်ထပ်ဟိုကဏ္ဍကြီးအနေနဲ့ဆက်သွယ်ရေးကဏ္ဍကြီးစီရင်ကဏ္ဍကြီးနောက်ဒီလိုမျိုးပေါ့နော်ဒီ site တွေမျိုးကြီးကဏ္ဍကြီးပေါ့ဒါတွေကိုလည်းကျောက်ကအုပ်ချုပ်ရေးရန်တရားတွေအတူပူပေါင်းပြီးစကိုင်းတိုင်းအတွက်မှာတော့ဖော်ဆောင်နေကြတာမျိုးတော့ရှိတယ်ဒီနေရာမှာကျမတို့အနေနဲ့ဟိုဒီလိုရန်ရဖော်ဆောင်နေတဲ့အခါမှာအခက်အခဲတွေစိန်ခေါ်မှုတွေကလည်းအနေနဲ့အများစုတလို့ရှိတယ်ပေါ့နော်ကျောက်အများဆုံးကြုံတွေ့ရတဲ့ရင်ဆိုင်ကြုံတွေ့ရတဲ့ဖြစ်ပေမှာကတော့ human rights ပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျမတို့အခုဒီရန်တရားတွေမှာပါဝင်ရပ်နေတဲ့ဒီအားလုံးကတကယ်တမ်းတော့ဟိုတချို့ဒေသတွေမှာဆိုလို့ရှိရင်ကျွမ်းကျင်အများရှိနေဖြစ်တယ်မလို့တချို့ဒေသတွေမှာကျတော့လူအင်အားလိုအပ်ချက်အရာပေါ့နော်ဒီဟိုသူစိတ်အားထက်သန်မှုလေးနဲ့လုပ်နေကြတာမျိုးရှိရပေါ့နော်ကျွမ်းကျင်အများရှိလို့မဟုတ်ကြဘူးပေါ့နော်ဥမာတချို့ဟိုကျမတို့ဆိုလို့ရှိရင်လည်းကျမကိုယ်တိုင်လည်းဒီအုပ်ချုပ်ရေးရန်တရားမှာပါဝင်တဲ့အခါမျိုးမှာဆိုလို့ရှိရင်ဒီလူကျေကျေတာဝန်ကိုယူထားတယ်အဲ့ဒီဆရာကလည်းကျမအနေနဲ့ကဒီရန်တရားရဲ့လက်ပတ်မှုတွေကအဝင်ကြေးစားမဖြစ်ဘူးပေါ့နော်ဒီမျိုးကလည်းတော်လိုင်းကာလအတွင်းမှာကိုယ့်အနေနဲ့ဒါနိုင်ငံကိုဝင်ထားတဲ့အနေအထားမျိုးအခြေအနေမျိုးဖြစ်တယ်အဲ့ဒီအခါမှာကိုယ့်ရဲ့ကျွမ်းကျင်မှုကကျွမ်းကျင်မှုအားနည်းတဲ့အခါမှာဒီရန်တရားပေါ်မှာကောင်းကောင်းမွန်တဲ့သက်မှုကအားနည်းတယ်ပေါ့ဒါကတော့အုပ်ချုပ်ရေးရန်တရားတွေမှာအများဆုံးတွေ့ရတဲ့အချိန်ခေါ်မှုပေါ့နော် human rights မလုံလောက်တာပေါ့နော်ကျွမ်းကျင်တဲ့ပညာရှင်တွေမဟုတ်တဲ့အချက်လက်တစ်ခုကတော့တို့ဒီရန်တရားမှာအချို့အချော်လေးဒီအသိဆောင်လေးဒီလိုအပ်ချက်တွေအများကြီးဖြစ်တယ်ပေါ့အားနည်းစီတယ်ပေါ့နော်ဒါမျိုးလေးတွေ့ရတယ်နောက်တစ်ခုကကြားလို့ရှိရင်ကျတို့ဒီဘက်ကနေပြီးတော့နောက်ဆုံးအနေနဲ့ပြည်တာမျိုးတွေပေါ့နော်ဒီရက်တို့ခုနလိုအဆင်ပြေစုဖွဲ့မှုတွေမှာဆိုလို့ရှိရင်ဒီမှာပါဝင်တဲ့ဒီပုံမှာအနေနဲ့ပြည်တာမျိုးတွေကစိတ်ထဲစိတ်ထဲပို့လာတယ်ပေါ့ဒါကလေးစစ်ကောင်ဒီဘက်ကဟိုကျုံတရားရင်းဆိုင်မှာပေါ့နော်ဒီလိုမျိုးအနေအထားလေးတွေတော့ရှိတယ်ဒါလေးတွေကတော့ဟိုတို့လုံရင်းကင်တနာပေါ့နော်ဟိုကျုံနေရတဲ့အခက်အခဲလေးတွေပေါ့နောက်ပြီးတော့လို့ရှိရင်နောက်ဆုံးတစ်ချက်အနေနဲ့ကတော့ပြည်သူပါဝင်မှုကဏ္ဍပေါ့နော်အဲ့တော့ကျွန်တော်တို့ကဒီပြည်သူအုပ်ချုပ်ရေးကပြန်တရားကိုဖော်ဆောင်တဲ့အခါမှာပြည်သူပဟိုပြီးရတယ်ပေါ့နော်ဒီစုဖွဲ့မှုတွေရွေးချယ်တယ်ဆိုရင်တော့မှပြည်သူအားလုံးရွေးချယ်ရတဲ့အနေအထားရှိတယ်ဒါပေမဲ့လို့ဆိုရင်မျိုးစုံမှာကကျတော့လုံခြုံရေးအနေအထားတွေရောင်းမလို့ဟိုပြည်သူနဲ့ပူးပေါင်းမှုတွေကတခုတချို့တလီတွေမှာအလုံးစုံမပူပေါင်းနိုင်တာမျိုးတွေပေါ့နော်ဥပမာဒီအုပ်ချုပ်ရေးရန်တရားဖော်ဆောင်မှုတွေရွေးချယ်မှုတွေဆုံးဖြတ်ချက်တွေချတယ်ဆိုလို့ရှိရင်ပြည်သူအများနဲ့လိုရတဲ့စီမျိုးတွေလုံခြုံရေးကကျမတို့ဒီလိုမျိုးတွေပဲပြင်တော်ရနီးစပ်ရလေးတွေလိုရတဲ့အနေအထားမျိုးတွေတခုရှိတယ်ပေါ့အဲ့ဒီအပေါ်မှာပြည်သူလူထုအနေနဲ့ဒီရန်တရားတွေလက်ပတ်မှုတွေပေါ်မှာကောင်းကောင်းမျိုးမသိကြတာမျိုးရှိအဲ့ဒီအခါတခုမှာဘယ်လိုမျိုးပူပေါင်းအောင်လဲဆိုတာကိုလူကြီးစားလို့မှာမတဲကွဲဘူးပေါ့နော်အဲ့တော့လူထုစားတဲ့မှာဒီရန်တရားတွေပေါ်မှာတဲကွဲမှုမရှိတော့ပြည်သူပူပေါင်းမှုပူပေါင်းမှုကကြီးချက်ကြီးချက်အားတိုးဖို့လိုအပ်နေတယ်ပေါ့ဒါလေးတွေကတော့ကျွန်တော်ရေးဆိုင်ပြုံပြနေတဲ့အချိန်ကိုဆက်လေးတွေပါဟုတ်ကဲ့ခင်ဗျဆရာမကတော့ဒီစကိုင်းဒေတာမှာရှိတဲ့အုပ်ချုပ်ရေးပေါ်ဆောင်မှုနဲ့ပတ်သက်ပြီးဆရာမတို့အတွေ့အကြုံနဲ့ဆွေးနွေးပေးသွားပြီးတဲ့အချိန်မှာပေါ့နော်ဆက်ပြီးတော့ကျွန်တော်ဆရာဒေါက်တာရှီခါကိုဒီနေ့ကနေ့ဆက်ဆက်ပြီးတော့ပဲအလှည့်ထပ်မံပေးချင်ပါတယ်ဒီ
ဆရာတို့ဒီအလားတူပဲပေါ့နော်ချင်းတိနယ်မှာဆိုလို့ရှိရင်လည်းချင်းတိနယ်အစိုးရအဖွဲ့ကိုဖွဲ့စည်းထားနိုင်တယ်အာဒီချင်းတိနယ်အစိုးရအဖွဲ့ရဲ့အုပ်ချုပ်ရေးရန်ရာပေါ်ဆောင်မှုနဲ့ပတ်သက်ပြီးတော့စိန်ခေါ်မှုတွေနဲ့လက်တွေ့ဆောင်ရွက်ရတဲ့အခက်အခဲတွေကဘာတွေရှိမလဲပေါ့ဒါလေးကိုလည်းဆရာအနေနဲ့ဆွေးနွေးပေးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာဒီအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့ဒီအတွေ့အကြုံစင်ခေါ်မှု challenges တို့နံပါတ်1ကတော့ဒီကျွန်တော်တို့ဒီအခုကတော်လှန်ရေးကာလဖြစ်တယ်ဆိုတော့တော်လှန်ရေးကာလမှာကျွန်တော်တို့ဒီအုပ်ချုပ်ရေးတွေအကောင့်တွေပေါ်ဖို့လူအပ်တလားဆိုတော့လူအပ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရဲ့ဒီနေမေတော်တော်များများကျွန်တော်တို့ခန့်မှန်းတာတော့ 80% ကကျွန်တော်တို့ရဲ့လက်အောက်မှာရှိတယ် population wise အနေနဲ့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင် 75 population ကဒီကျွန်တော်ရဲ့ control area မှာရှိဆိုတော့ဒီ area အတွက်ကျွန်တော်တို့လူအပ်တဲ့ government responsibility as who ya တရရဲ့သူ့ရဲ့လုပ်ငန်းတာဝန်အဲ့ဓာရီကိုကျွန်တော်တို့ကမှမလုပ်ရင်မရဘူးဆိုတော့လုပ်ပေးလိုက်ရတယ်လူအပ်ချက်ကဒါပေမဲ့အဲ့ဒီတကယ်တမ်းဆိုလို့ရှိရင်အစိုးရကဒီဒီ at least democratically elected ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းတင်တာဒါပေမဲ့တော်လှန်ရေးကာလဖြစ်နေတော့အဲ့ဓာမျိုးကလည်းတော်တော်ခက်နေတယ်လို့ပြောအဲ့ဒါအကြောင်းဒီတော်လှန်ရေးကာလမှာတော့ဒီတော်လှန်ရေးမှာအဓိကပါဝင်တဲ့ stakeholder နဲ့ပဲစုပြီးတော့ကျွန်တော်တို့ဒီ Chinlan Council ဖွဲ့ပြီးတော့အဲ့ဒီ Chinlan Council ကပဲဒီအစိုးရဖြတ်တော်တရားကြီးဆိုပြီးတော့ဖွဲ့ကြတော့တချို့တွေကအဲ့ဒါကိုဒီ confuse ဖြစ်ပြီးတော့အာဒီဒီဝေဖန်တာတွေလည်းရှိတာပေါ့အဲ့ဒါပေမဲ့ဒီအဲ့ဒီဒီဒီကွန်ဟိုဖွဲ့စည်းပုံဥပဒေကိုကျွန်တော်တို့ဒီဖွဲ့စည်းတဲ့ process ကိုတော်လှန်ရေးကာလဖြစ်တဲ့အတွက်ကြောင့်တော်လှန်ရေးနဲ့ဟိုအငီကိုက်ငီမှုအစီအစုံ relevant ဖြစ်မဲ့ဟို system ပုံစံတစ်ခုကိုကျွန်တော်တို့ကတော်ရဖြစ်တယ်ဆိုတဲ့ဟာကိုတစ်ဖက်ကလည်းကျွန်တော်ဟိုပြောချင်တာပါလေဒီကနေပဲအဲ့လိုမျိုး question ထုတ်တဲ့လူတွေကိုလည်းကျွန်တော်ဖြေချင်တာပေါ့နော် now ဒုတိယအနေနဲ့ကတော့ကျွန်တော်တို့ဒီတော်လှန်ရေးကာလဖြစ်လို့ဒီကျွန်တော်တို့ elected democratically elected representative နဲ့ဒီဖြစ်နိုင်ဖို့အတွက်မချူဆားဘူးလားဆိုတော့ချူဆားရမယ်ကျွန်တော်ဘယ် level မှာကျွန်တော်ချူဆားလို့ရမလဲဥပမာယောမှာဆိုရင်တော့အခုကျွန်တော်တို့ဒီကျွန်တော်တိရတလို့တော့ဟိုဒီdemocratical elected representative တွေနဲ့ဖွဲ့စည်းထားတယ်အဒပေမဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဥပဒေမရှိသေးဘူးဒေတာန္တရာအချို့ပြည်မရှိသေးဘူးလောလောဆယ်ကတော့ရက်ရွာနဲ့မန်နေဂျမန့်ဒီဒီလုပ်ဖို့လိုလာတဲ့ခါကျတော့တတော်များတော့လက်နက်ကင်အဖွဲ့အစည်းကနေဥဆောင်ပြီးတော့ပဲလုပ်ပစ်လိုက်တယ်။ Now ဒုတိယ level ဖြစ်တဲ့ဒေတာန္တရာအချို့ကြီးဒီဒေတာန္တရာအချို့ကြီးကတတော်များများကတော့လက်နက်ကင်အဖွဲ့အစည်းကပဲလုပ်ကြတယ်။အဲဒါဒီဟာကကျွန်တော်တို့ next step အနေနဲ့စူးစမ်းဖို့လိုအပ်တယ်။ဒီဟာကိုလည်းကျွန်တော်တို့ဟိုဒီမိုကရေစီအရရွေးချယ်တဲ့ကိုယ်စားလှယ်တွေနဲ့ကျွန်တော်ဖွဲ့စည်းနိုင်မလားဆိုတဲ့ဟာကိုဆိုတော့တစ်ဖက်က challenges ဖြစ်တဲ့ဟာကလက်နက်ကင်ဖွဲ့စည်းကတော့ကျွန်တော်တို့လက်နက်ကင်တော်လှန်ကိစ္စပဲလုပ်ပြီးတော့တကယ်ဒီလို့ဒီကျေးဇူးအစင်ဒီဒေတာန္တရအစိုးရစင်ကတော့အတက်နိုင်ဆုံးကျွန်တော်တို့ဟိုနဲ့ဒီဟိုတကယ်စီဗီလီယံတွေနဲ့ဖွဲ့စည်းနိုင်အောင်ကျွန်တော်လုပ်ဖို့လိုအပ်သေးတယ်ဆိုတော့
လက်နက်ကိုင်အခန်းကဏ္ဍကတော့တကယ်လို့လိုအပ်တယ်ဒီ rule of law ဥပဒေစိုးမိုးမှာလိုအပ်တဲ့အာပီတူဟိုရဲတော့ police service ပေါ့နော်အဲ့ဒါမျိုးတွေလိုအပ်တော့အဲလူဝင်လိုအပ်တယ်လို့အဲ့ဒါမျိုးကဏ္ဍလေးမှာပဲပါပြီးတော့တကယ်အုပ်ချုပ်ရေးကတော့အဲ့ဒါမျိုးနဲ့သွားနိုင်ဖို့ကိုကျွန်တော်တို့ကစူးစမ်းတဲ့စူးစမ်းရမယ်အဲ့ဒါမျိုးလို့ရင်ခိုင်မာမှုလည်းကောင်းလာမယ်အဲခုနအဲဟိုကျွန်တော်တို့ဆရာဟိုပညာပြောတယ်လို့ပဲ legitimacy ကလည်းရှိလာမယ် legitimacy ဆိုတဲ့ဟာကဟိုဒီအပေါ်ကနေဒီလူလို့တဲ့တိုင်းလို့လို့ဆိုတာမဟုတ်ဘူး process ကနေကျွန်တော်တို့ legitimacy လောက်လို့ရတယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်တို့ထည့်သွင်းပြီးတော့အကောင့်ထည့်ဖို့တဲ့စဉ်းစားရမယ်ထည့်သွင်းစဉ်းစားအကောင့်ထည့်ဖို့ရမယ်လို့ကျွန်တော်မြင်ပါတယ်ကျေးဇူးတင်ပါတယ်